မဲတဲ့ခေါပလာမရှုကောမဲတဲ့ခေါပလာမလက်ဆွဲလက်စောပေးမဲလာဆိုပြည့်မောင်းကားသူကန်းကြီးလေးတစ်ခုပါပဲဘယ်ဒေသဘယ်ရက်ကိုပဲရောက်သွားကျွန်တော်တို့ကဒီကန်းကြီးကိုမြဲတဲ့ run နေကြတာကျွန်တော်တို့ရဲ့စကားဝိုင်းကျွန်တော်တို့ရဲ့အမှတ်တရတွေဟာဒီကန်းကြီးလေး looking နေမှာရှိတယ်ကျွန်တော်ရဲ့အမြင်ကတော့မြန်မာပြည်တောင်ဘက်အစုံဟာမြို့လေးတစ်မြို့ပါဒီလိုလှတဲ့ကန်းကြီးလေးတစ်ခုရှိရဲဆိုတော့လူတိုင်းပြောပြချင်တာပါပဲဒီကန်းကြီးလေးနဲ့ဝေးရ